ရှင်များလုံးပဲမင်္ဂလာညချမ်းလေးပါခင်ဗျာကျွန်တော်ရဲ့ဗာမီဟော်ရာ channel ကနေပြန်လည်ပြီးတော့မှကြိုဆိုလိုက်ရပါတယ်ဒီကနေ့မှာတော့မိတ်ဆွေတို့တွင်ဆရာတို့ဆရာရွှေနေရိုးရေးသားထားတယ်ကိုပြုသည့်ကံကိုသာခံလို့မြည်ရတဲ့စကိုင်းတိုင်းဒေသကြီးကဏီမြို့နယ်မကြီးစုကြီးရွာမှာတောကျက်တွေကိုဖမ်းဆီးတပ်ဖြတ်ခဲ့တဲ့ကျမုတ်စိုးကိုခွေးရဲ့ဘဝမကူပဲဝေကျွေးဆက်ရပုံတတိတံဝေကရဝေရာဖြစ်ရမှန်ဇလံကောင်းလေးကိုမိတ်ဆွေတို့တို့ကဖတ်ပြတင်ဆက်ပေးလိုက်ပါလိမ့်ကိုပြုသည့်ကံကိုသာခံစာရေးသူဆရာရွှေနေယိုကျွန်ုပ်မြေရဲ့အရှိတ်ချမ်းကဏီမြို့နယ်ရဲ့အရှိတ်ချမ်းမှာအင်ပေါင်းချောင်းကြီးကဖြတ်တန်းစီစဉ်လို့နေတယ်ထိုချောင်းကြီးရဲ့ဘေးတစ်ပတ်တစ်ချက်တွင်ရွာပေါင်း24ရွာရှိပါသည်ထိုရွာများကိုအင်မောင်ချောင်းကြီးအားအစွဲပြုလျက်အင်မောင်အုပ်စုဟု၍ခေါ်ကြပါသည်ထိုရွာများမှာတရွာနဲ့တရွာနီးသောရွာများရှိသလိုဝေးကွာသောရွာများလည်းရှိပါသည်ဝေးကွာသောရွာများ၏အကြားတွင်အင်မောင်တော်ကြီးရှိသည်အင်မောင်အုပ်စုမကြီးစုရွာမှာအင်မောင်ချောင်း၏အရှိတ်ကျန်းရှိရွာကြီးတရွာဖြစ်ပါသည်အင်ပေါင်းချောင်းရဲ့နောက်ဖက်ကန်းတွင်အင်ပေါင်းတော်ကြီးရှိသည်မကြီးစုရွာမှာကိုခွေးနှင့်မအေးဆိုသောဇနီးမောင်နှံနှစ်ယောက်ရှိပါသည်မအေးကဆက်ချုပ်ပါသည်ကိုခွေးကထရန်ရက်သည်သူတို့မှာအိမ်အောင်တဒန်း၃နှစ်ကျော်တဲ့အချိန်တာသမီမထွင်ကားသေးပါမအေးရဲ့ဆက်ချုပ်လုပ်ငန်းကတွင်ကျေပါသည်မကြီးစုရွာနှင့်ရွာနှစ်ချုံဆက်ရှိရွာများကသူ့ရဲ့လက်ရကိုနှစ်သက်ကြသည်အထူးသဖြင့်အမျိုးသမီးတွင်းကံချွေးကံဗောလီအင်ကြီးတွင်နာမည်ရသည်ထို့သူကိုခွေးရဲ့ထရန်လုပ်ငန်းကလည်းမဆိုးလာပါမကြီးစုရွာနှင့်ရွာနှစ်ချုံဆက်ရှိရွာများကကိုခွေးရဲ့လက်ရာကိုကြိုက်နှစ်သက်ကြသည်ကိုခွေးရဲ့လက်ရာထရန်များမှာ၄-၅နှစ်ကြာတဲ့အချိန်ရွှေမီထိုး၍မရနိုင်တော့အောင်စိတ်ဆက်ကြစ်လက်တည်တတ်လာသည်ကိုခွေးနဲ့မအေးတို့မှာလင်ကိုမယာသာသမီးမရှိသေးသဖြင့်စာအုပ်မကြည့်ပါ။ကောင်းတန်ကိုစမ်းဖြစ်၍စာဝတ်နေရီမကြက်သေးပါ။မချမ်းသာတော့လဲခြုံလေကြပါလိမ့်။ထို့ကြောင့်ကိုခွေးကထရန်လုပ်ငန်းကိုနေ့စဉ်ပုံမှန်လှုပ်လေလှုပ်ထားမရှိဘဲအတူခိုင်းသူရှိမှသာရက်လှုပ်ပေးတတ်သည်။အတူခိုင်းသူမရှိရင်အင်ပေါင်းတော်ကြီးတွင်လှည့်လေကမုတ်ဆိုးအလုပ်ကိုပျော်ပါးနှိမ့်ချစွာလှုပ်ကိုင်းနေလေရှိသည်။မုတ်ဆိုးဆိုတော့လေတခြားမုတ်ဆိုးများလိုနေခါဒါလှံလေးမြားအမဲလိုက်ခွေးများပိုက်ကြီးပိုက်ငယ်များနဲ့အမဲလိုက်သောတာမန်မုတ်ဆိုးမျိုးမဟုတ်ပါတော်လိုက်နှစ်ဖူးစီးတမီလေးကွာတလန့်နဲ့သာအမဲလိုက်သောတကိုယ်တော်ညာမုတ်ဆိုးတူဖြစ်သည်ကိုခွေးမှာလေးကွာပြည့်ရ၌အလွင်လက်ဖြောင်းပါသည်အတောင်အစိတ်30ကွာအဝေးတွင်ထုံထားသောထွင်တော့မှထွင်သွားပေါက်တဲ့သူလေးကွာဆန့်ဝင်သွားအောင်ပြစ်ခတ်နိုင်စွမ်းရှိပါလိမ့်အင်မောင်တော်ရဲ့တောကျမြအိတ်တန်းတွင်နှိမ့်ချစွာအိပ်ပျော်နေခြင်းညင်ဦးရန်တွင်မှပင်ကိုခွေးကသူ့ရဲ့လေးကွာအစွမ်းနဲ့တညဆိုရင်အနည်းဆုံးတောကျ2-3 កောင်ခန့်ပြစ်ခတ်ဖမ်းဆီးပြီးတကောင်ရန်တွင်အိမ်သို့ပြန်ရောက်လာတတ်သည်တောရတွင်တော်ကြမုတ်ဆိုးဖြင့်မိုးနဲ့ဆောင်းရည်တွင်သာအဆင်ပြေပါလိမ့်ရေရည်ရောက်ရင်တော့အဆင်မပြေတတ်ပါတော်ကြများကမိုးတွင်ခါတွင်သစ်ပင်ရဲ့အောက်ပိုင်းဆောင်းရည်တွင်မနှိမ်မမြင့်သစ်ပင်ရဲ့အလေပိုင်းရေရည်တွင်သစ်ပင်ရဲ့ထိတ်ခေါင်ပိုင်းတို့၌အိတ်တန်းတက်လေရှိကြရာရေရည်၌ပြည့်ရခက်ရခက်ခဲလေရှိသည်ဒါကြောင့်ရရဒီမောကိုခွေးကတောကျက်မုတ်ဆိုးဘွားမှယုံလိုက်မုတ်ဆိုးဖြစ်ပြောင်းလဲလောက်ကိုင်းလေးရှိတယ်။ယုံလိုက်ရတွင်လဲတကူတော်ညာမုတ်ဆိုးကိုခွေးကမြည်သည့်လက်နက်ကရိယာကိုမှအသုံးမပြုပါ။လေးကွာကိုယူဆောင်သွားခြင်းမှာလဲအန်ဒီရဲ့တစုံတရာတို့ကြားရောက်လာရင်ကာကွယ်ရန်သာဖြစ်တယ်။တောလိုက်နှစ်ဖူးစီမီနဲ့အကစားသမားများအပြေးလေးခြင်းရတွင်အသုံးပြုသောအကစားဖက်နှက်တို့ကသာတုံပါလေ
တော့ကြကိုညာချင်းအိပ်ပြောနေကလေးကောင်းတဲ့ပြက်ခတ်ဖန်းစီရတော်လေရုံကိုတော့မနဲ့မိုးလင်းစရုံဝေးကျင်းထချင်းတွင်စောင့်ကလိုက်ပြီးတော့ဖန်းစီရသည်။လူရည်ဒီမှာယုံများကတောင်းငပြောပတ်နှစ်ချိုးပုံများကြတွင်ဝေးကျင်းပြုလုပ်ကအိတ်ဆက်လေးရှိကြသည်။ညာခါရေးစာရင်ငပြောပတ်များနှစ်ချိုးရွယ်များကိုဝါစာလေးရှိသည်။ မနက်စောစောနေအောင်မလာမီအယုံတက်ချင်းကုန်ကနေတွင်ယုံများဝေကျင်းထားလေရှိသည်။တညာလုံးယုံဝေကျွတ်၌သာကြာရှည်စွာဝိနည်းမအထွဋ်တွင်တွေးနေသောယုံများမှာအစွမ်းကုန်မပြေနိုင်ကြပါ။အတန်လေးပြေးပြီးမှတွေးပူလာမှသာအစွမ်းကုန်အမြန်ပြေနိုင်ကြသည်။ယုံတို့၏ပြောကွက်ကိုသိထားတဲ့ကိုခွေးကဝေကျင်းထားစယုံများကို မြောင်အမြန်ပြေးလိုက်ခါအမိဖမ်းပြီးတက်ဖြတ်ပါလေကိုခွေးမှာလေးကွာပြေးရ၌လက်ဖြောင်းသလိုတာထိုးပြေးတွင်လည်းချမ်းပြန်ဖြစ်ပါလေမိသားတရားတွင်ညွန့်နယ်လက်ရွေးစဉ်ပြေသမာတူလေဖြစ်ခဲ့ဘူးလေကိုခွေးရဲ့တကူတော်မဆိုးလုပ်ငန်းမှာဝင်ဝင်ဖြောင်းတော်လေမအေးကတော့သဘောမကျပါသဘောလည်းမတူပါတမရသဖြင့်သာ လက်ရှိတော်ထားရခြင်းဖြစ်ပါလေ။အကြောင်းကတော့ညာကြီးမင်းကြီးတွင်အင်းပေါင်းချောင်းကိုဖြတ်ကာချောင်းရဲ့နောက်ဘက်ရှိအင်းပေါင်းတော်တွေသို့တကူတော်မဲလိုက်သွားရ၌ဝေပါကင်ပါမကောင်းဆိုးဝါးသစီသေးရေနာနာဘဝဝိနာဘဝတို့ရဲ့အန္တရာယ်ကိုစိုးရိမ်၍ဖြစ်ပါလေ။တို့ရတွင်ထိုအရာများကိုကိုခွေးကလုံးဝထည့်မတွက်ပါ ကြောက်လဲမကြောက်တတ်ပါအမဲလိုက်နေရရင်ပျော်ရွှင်နေတတ်တယ်။ရိယာဒီရဲ့တနေ့မှာမအေးကကိုခွေးကိုယနေ့ညအထူးပြောစရာရှိ၍တောလိုက်မတော်ရန်ပြောဆိုတားမြစ်ပါလေ။ကိုခွေးကလည်းလက်ခံပါလေ။ဒီလိုနဲ့ညရဲ့ရတွင်မအေးကကိုခွေးအားမင်းညကသူ့အိမ်မက်ပတ်ပုံကိုစီကာပကုံးပြောပြပါလေ။ အိမ်မက်ထဲတွင်စနေသားရွယ်ကတုံးပြောင်ပြောင်နဲ့တသက်ရရဲ့ဝစ်စားထားသောရုပ်ရည်သနာကပ္ပနှင့်ကောင်းလေးတယောက်ကအိမ်ပေါ်ဝမှနေ၍အိမ်ထဲသို့ဝင်လို့ကြောင်းခွင်တောင်းပါလေ။မအေးကဝင်ခွင့်ပြုလိုက်တဲ့အခါမအေးသမီးချက်နေစဉ်မိဖို့ကြောင့်ပေါ်ဝါထီရောက်လာပြီးသူဒီအိမ်တွင်နေလိုပါကြောင်းကိုခွေးနဲ့မအေးတို့ကသူ့ကိုဘုံကြီးဝတ်ပေးစီလိုကြောင်းပြောဆိုကာပြန်သွားပါလေ။ ထိုချင်းတွင်မအေးလေဝမ်မတတာနှင့်အိယာမနိုလာပါလေ။မအေးရဲ့အိမ်မက်ကိုကြားရတဲ့ကိုခွေးမှာအလွန်ပင်ဝမ်းသာသွားပါလေ။အဘဲကြောင့်ဆိုသောသူတို့ဇနီးမောင်နှံမောင်အိမ်အောင်သက်သုံးနှစ်ကျော်တဲ့အတိုင်းသာသမီတယောက်မှမထွေးငှားခဲ့ပါ။အခုမှ၎င်းနှမမြများကသူတို့အားသားကလေးပြီးတော့မဲ့အတေကောင်းနမိကောင်းလို့ကိုခွေးကထင်မြင်ယူဆသောကြောင့်ဖြစ်ပါလေ။ ထိုစဉ်မှာပဲမအေးကကိုခွေးရဲ့နေရွက်ကိုကတ်ခါနှစ်ကိုကြားစကားတူတူလေးပြောလိုက်ရ။ကိုခွေးမှာတာရနနာလေးတေချာပေါက်ရတော့မယ်လို့တွေးကထောက်ခုံမိမတဲ့ဝမ်းမြောက်ဝမ်းသာပျော်ရွှင်သွားပါတော်တယ်။ဒီလိုနဲ့ကိုခွေးကတော်လိုက်မို့ဆိုးအလုပ်ကိုရက်စဲကထရန်လုပ်ငန်းကိုပုံမကျိုးစားလုပ်ကင်ပါတော်တယ်။မိခင်လောင်းသတိတဲ့မအေးကိုလည်းအရေးတကြီးချင်းနဲ့ အထူးကျင်နာယူရစွာဆောင်းလျှောက်လာပါလေ။မအေးကိုထမင်းချက်ရုံမှာပါပါမမခိုင်းစေတော့ပါ။ရေဆွဲရေခက်ထင်းခွေထင်းခွဲလို့အိမ်တွင်တန်ရှင်ရေဝစ်စားလျှော့ဖွေခြင်းစတဲ့အိမ်တွင်မှုလုပ်ငန်းများကိုသူကသာတိုင်ခံလုပ်ကင်ပါလေ။ဆက်ကိုလည်းအရင်ကလိုပင်မတကြီးအချုပ်မခိုင်းပါ။ကောင်းကောင်းစားကောင်းကောင်းအိပ်ရန်နဲ့ကျမရေးအတွက်လမ်းမမှန်ရှောင်ရန်သာ တိုက်တွင်းလေးရှိတယ်။ဒီလိုနဲ့မအေးရဲ့ကိုဝင်6လရှိသောအချိန်မှာကိုခွေးတယောက်ဘွေးဖောက်လာပါလေ။ယုံသားမစအသည်မှာကြားပြီးဖြစ်၍ယုံလိုက်သွားလိုကြောင်းမအေးကိုခွင့်တောင်းလာလေ။မအေးကခွင့်မပြုပါ။အတန်တန်တားပါလေ။လုံးဝမရပါ။နောက်နေ့မနက်တွင်ကိုခွေးကယုံလိုက်သွားရမှ
ဆောဆောပြန်လာတော့လေဘာသားကောင်းမှပါမလာပါလက်ချီပလာတာဖြစ်ပါလေမိကယူကြောင်ကိုမေးကြည့်တော့ဝကျင်းထောက်ကစားယုံတကောင်ကိုငါလိုက်ဖမ်းတော့မိရဲ့ကွာအကောင်ကလည်းထောထောကြမ်းကြမ်းဝဝဖြူဖြူယုံမာကြီးပါကွာဒါပေမဲ့ဒီချာကြီးလိုက်တော့စီးရင်နေတဲ့ယုံမာကြီးဖြစ်နေတယ်မကြခင်မှာပဲတားပေါတော့မှာအဲ့ဒီအချိန်မှာ မင်းကငါယုတ်ရရတရားလာပြီးကိုကျင်းစာစီတွေပေါက်ဖွားလာတယ်။ယုံမာကြီးကိုလည်းတနာမိလာတယ်။ဒါကြောင့်မတတ်တော့ပဲပြန်လွတ်လိုက်ပြီးလက်ကြီးဗလာပြန်ခဲ့တာဟေ။အဲ့ဒီလိုကိုခွေးကစေအေးလက်အေးနဲ့ပြောပြရ။မာကြီးကသာသူသုံးကျင်းခေါ်ပါလေ။ဤဒီတို့ကကိုခွေးနဲ့မာကြီးတို့အသက်စိတ်30ရွယ်ကဘဝစကြောင်များဖြစ်ပါလေ။ ယခုမှာတော့ကိုခွေးနဲ့မာကြီးတို့ရဲ့တူရီတော်သားတွေမှာတိတ်ခါတော်ဆေဝါရှိဥပဇင်းဥဝိသာရဖြစ်နေပြီးသာသနာတစဓမ္မစရိယနဲ့ဝိနည်းဝိဓုဝေမြားကိုပင်အောင်မြင်စွာဆွတ်ခူးပိုင်ဆိုင်နိုင်ခဲ့ပါပြီ။အဲဒါကြောင့်မကြီးစုတရားလုံးဝန်တာကုံယူနေကြတယ်။ရွာဦးကျောင်းဆရာတော်ကိုအကြီးမှုထား၍ကြီးဝါလူကြီးမင်းမြားကဦးစီးက စောင်းတန်ကတော့ဥပဇင်ဥဝိသာရအားကွန်ပျူပူဇော်ပွဲမကြခင်ကျင်းပရန်တရားလုံးဆိုင်ပြင်းနေကြသည်။တို့ရတွင်ထိုးထဲ၌ဥပဇင်ဥဝိသာရ၏ခမဲတော်ကိုခွေးတယောက်မပါဝင်ပါ။ကိုခွေးမှာလွန်ခဲ့သောနှစ်ကပင်တုတ်ခွေးဖျားဖျားရမှအဖျားပြောက်သွားတဲ့တိုင်အကျော်သေးအကျော်ဆွဲက ဆောင်ကြောက်ထိုင်လျက်အနေထားနဲ့သာအသက်ရှင်နေရပါလေ။ခြေထောက်နှချောင်းမှာမလုံနိုင်မဆက်နိုင်မသွားနိုင်မလာနိုင်တော့ပဲမတမ်းမစွမ်းဖြစ်နေရပါတော့လေ။မာကြီးကကိုခွေးအတွက်ဘိန်းတက်ကလေးထိုင်တလုံးကိုဝယ်ပေးပြီးမညွမညင်နဲ့ပြူစုရှာပါလေ။စားလို့ရကိုကြွေးပြီးသွားလို့ရကိုလည်းဘိန်းတက်ကလေးထိုင်ကိုတွင်း၍လိုက်ပို့ပေးကမငင်းမညူဆောင်လျှောက်ပါလေ။ ကိုခွေးကိုယ်တိုင်ကလည်းအိမ်ဝင်းတွင်နဲ့အင်းနီနာချင်းအိမ်များတို့ဘိန်းတဲ့ကလေးထိုင်ကိုလှည့်ကသွားပြီးသွားလာလေပတ်တက်ပါလေ။ဒီနေ့မှာထို့သူသွားလာလေပတ်နေစီခွေယူဟေခွေယူလိုက်ကြဟေလိုက်ကြလိုက်ကြထိုကဲ့သို့ဆိုသောအတန်ပလန်များကိုကိုခွေးကြားရလေ။ သူတို့သူ့ရဲ့ဘိန်းတဲ့ကလေးထိုင်ကိုလမ်းလေကောင်မှလမ်းဘေးဝင်းရံဤတွင်ကလေးရထားလိုက်သည်။အနည်းတွင်အစင်းသင့်တွေ့ရှိရသောလက်သီးစုပ်သားသားခန့်ကြောက်ခဲတလုံးနှင့်အုတ်ခဲကျိုးတစ်ခဲကိုလေလူရမေရကောက်ထားလိုက်သည်။ပကြီးစုရွာသားလူငယ်လူရွယ်များကဒါလန်ဒုတ်အုတ်ခဲကြောက်ခဲစတဲ့ရရလက်နက်များကိုဆွဲကင်က ခွေးယူကိုတက်ရန်အပြေလွာလိုက်လာကြပါသည်။ခွေးနေကြီးတကောင်မှအမိကုတ်ကုတ်ခေါင်းဝဲဆိုင်ရှာကြီးတလန်တကြီးတို့များများနဲ့ငနေချင်းဆိုင်မှပြေးလာနေသည်ကိုကိုခွေးမြင်တွေ့နေရသည်။သူ့ရဲ့အနည်းတို့ရောက်လာတွင်ကိုခွေးကအစင်းသင်းကောက်ထားသောကြောက်ခင်းနှင့်ခွေးယူရဲ့ဥကောင်းကိုချိန်ရွယ်ကအားကုန်ပြစ်ခတ်လိုက်သည်။ထိုချင်းတွင် ဘိန်းတက်ကလေးထိုင်မှာကိုခွေးရဲ့အားစိတ်ခွင်းစိတ်လှုပ်ရှားလိုက်မှုကြောင့်ဟန်ချက်ပြက်ခါတိမ်မှောက်သွားတော်လေ။ထို့ကြောင့်ကိုခွေးပြစ်လိုက်သောကြောက်ခဲမှာခွေးယူကိုမထိမှန်ပေလွဲချော်သွားပါလေ။ခွေးယူကကိုခွေးကိုအပါတရဝင်ရောက်ကြိုက်ခဲပါတော်လေ။ထို့စဉ်တွင်ခွေးယူကိုသေးကြီးမဲကြီးလိုက်လာသောလူငယ်လူရွယ်များထဲမှတယောက်ယောက်ပြစ်ခတ်လိုက်သော လန့်ချက်မှာခွေးယူကမထီပဲကိုခွေးရဲ့စည်းကုံကိုတက်တက်ထိမှန်ကကိုခွေးမှာမြည်တို့မြမအောင်နိုင်မဟိနိုင်တော့ပဲဒိုးနေရာမှာပင်ပွေရင်ပြီးသေဆုံးသွားပါလိတော့လေ။မကြီးစုတရားလုံးဝန်နေပလက်ဖြစ်ကြရသည်။ကိုခွေးရဲ့ဇနီးတဲ့မာအေးမှာလည်းဖြေးမစင်းနိုင်အောင်ပင်ပရိဒေဝသောကမီးများအလောင်းခံရရှာသည်။မာအေးကိုတရားလုံးက
wine winger, the you not than the Javari. Dilone, a chiniga, the you go so lari. Maye, but it wa, doga migale, the pibine, the dalawari. Nilas went to be do canaima, Piado do shayan dui. They do giant mesodo, Yamasu yuzagadai, Maye ma, but it wa mean yinza buga. Neither time that lavari. That of my ubizine, your young Seattle ye, the Aji, my sego, Dodonga, Naja Jin and Yadipine, the other bogo, the means up, you lavari. Would you matagaza, to aging we, Gonswama be in a Maloan and do, Jom Yago, go quit the yaw, amazing ah, lay lamp fancy gar, the Piake booty. A dandy abionido. Jemiago, Ligon ebi, the Kabudi. Yako, Coquidio, Pedagalitan Pier, Walani Ajindui, Que you Kaikangayari. Que you go Bira do Langa, Que you go Matimame, Coquigo, Madodasa Timanga, Coquidio, the Songayavari. Idigo, the other boy Ajiye, Pedam of you, Mimi Muda Pidi. Goya Gaya Ganga, Gozi Bianina Piedelu, Ma e the Bobo Laga. But it was me go, a be day, nin that nine like barori. Sayedu, Shinue you. Okay, Sayedu, say I shouldn't you ye dartari. The Ganadi Daji, Ganimune, Majidu Jiwaga. Go quaye, go beauty gang, go da canu miare. Did it then we got Yawiya, Pierre Mazalangoligo, a salty nuts in Bigiri, Major de Alchinango, a two in Jesu Din Shiva Kamya. The Manangama, Natam Sangagune, the Gonsi in Ya. Jiwa Bon Chodonga don't see the net. The Jonagata, the audible sense of the law, and in a Yayama, Tuja Sanje, Lower Sanje Pierre Mazalangomiago, Nathan Mabia, shall we be Dinsa Binimapilo? Genoebami for a chenego. Sacramaloa, they will say in a low target, they will need. But you did deny this shilo, yawn ludo. Bidaga no diwe conoligo. Nay target bibu. Down so jimare come yaw.